အားလုံးပဲမင်္ဂလာပါရှင်ဆီယာမာကြီးဂျာနယ်ကျော်မမလေးဤဘဝပုံရိပ်များစာအုပ်မှာတဖြစ်လဲဆိုတဲ့ခေါင်းစဉ်ကလေးရဲ့အဆက်ကိုဆက်လက်ဖတ်ပြပေးသွားမှာဖြစ်ပါတယ်ရှင်မမဒီလက်ဆွဲအိတ်ကလေးကိုကိုင်းကဆရီအိမ်ထဲမှာအဲကန်းထိတ်သူရောက်လာဤတောင်မြောင်လေးပါအရက်များမှမိမောင်းကြီးများချိန်ထိုးရာမမဤအသားမှာဝင်ပါနေလေသည်စာရေးဆရာကောင်းတင်သည်နှစ်ဖူးပေါ်၌သဘင်ကလေးကြားခွေနေလျက်မမနဲ့ရှင်ရလိုက်ကဘောင်းအတွင်းသို့ဝင်ကြတော့မည်လှိုင်းကိုအထက်ရှိမှန်ကားထားသောအမြင့်မှာနှကြက်နှင့်အတန်ဖန်နေသောတန်ချပေးခေါင်းပေါင်းနှင့်အတန်ဖန်ဆရာသည်မှန်နေမှအောက်သို့ငုံစာရက်ကြည့်နေသည်ကဲဝင်လာအောင်တင်းကကျိုးစူးတန်းနဲ့ပြောကိုတင်းတယ်သည်ပြောပြီးလက်ခုပ်ကိုဖြတ်ခနဲရိုက်လိုက်ကအားလုံးညီကြပါဟူအော်လိုက်၏ဒါရိုက်တာကိုတင်းတယ်သည်ကျမ်းမော်တွင်စောင့်ကြောင်ထိုင်လိုက်ကမြမောင်ကြီးကျုံလျက်စာရေးဆရာကိုအောင်တင်းနှင့်မိုးမိုးကိုစားတော့ဝါတော့မတက်ပြူစာရွေးကြည့်နေသည်ဥကျော်လဲထိုနီးနှင်းနေပါပြီအလုံးငြိမ်နေကြသည်ဆရေးကိုမောင်မြင့်နှင့်အေးအေးတို့သည်နှစ်ယောက်ထိုင်ကလထိုင်ပေါ်မှာဝင်လာမြင့်မိုးမိုးနှင့်ကိုအောင်တင်းကိုစာရွေးကြည့်ထားရသည်လာမိုးမိုးအဆင်သင့်မယ်ဟောတာကကိုနဲ့ညီကိုလိုနေတဲ့ကိုမြင့်နဲ့မမအေးတို့ဇနီးမောင်နှံပေါ်ကိုမြင့်မအေးဒါကျွန်တော်မိတ်ဆွေမမို့လေမမို့ဒီအေကန်းတဲ့တို့တဖြည်းဖြည်းလှန်ဝင်လာကရက်လျက်အပြုံးတွင်မျက်နှာကလေးညှုံငယ်စွာဖြင့်တွေ့ရတာဝမ်းသာပါရဲ့ရှင်ကိုမောင်မြင့်နဲ့ရှင်ထိုင်နေသောမမအေကပြုံးလိုက်ကမျက်နှာကိုပင်းချီလျက်တလုံးချင်းတလုံးချင်းတစ်ပိုက်ချင်းတစ်ပိုက်ချင်းစကြက်ထားသလိုငိုသာမဟုတ်သောအတန်နှင့်ရွတ်လေ၏ဤတို့ကလည်းတွေ့ရတာဝမ်းသာပါရဲ့ရှင်မမအကြောင်းတော့ကိုအောင်တင့်ကခဏခဏပြောပါတယ်ကိုတင့်နေသည်ရုပ်ခနဲထရက်လိုက်ကအသားဆက်လောက်အောင်လဝါကိုဖြတ်ခနဲရိုက်လျက်ဟိုးပြင်ပြောဟူအော်လိုက်လေဤသူ၏မျက်နှာကိုတမဟုတ်ချင်းရှက်ခေါက်ချိုးလိုက်ကမုံကုတ်ကုတ်ဖြင့်လက်ခုပ်တီးလိုက်သည်နင်မမနှင့်ကိုအောင်တင့်တို့မှပြန်လို့ရန်အေကန်ဆန္နာသို့ပြန်ရောက်သွားရပြန်လေဤနှာသက်နဲ့မပြောရဘူးလင်မယားညှို့နေတာမှမဟုတ်ပဲအီတို့ကလည်းတွေ့ရတာဝမ်းသာပါရဲ့ရှင်ဒီလိုပြောမှာပေါ့ကဲပြင်ပြောလက်ခုပ်တန်းတစ်ချက်ပေါ်လာ၏အားလုံးငြိမ်သွားကြသည်မမနဲ့ကိုအောင်တင်းဝင်လာကပြောဆိုပြီးအီတို့ကလည်းတွေ့ရတာဝမ်းသာပါရဲ့ရှင်မို့အကြောင်းတော့ကိုအောင်တင်းကခဏခဏပြောပါတယ်ကိုတင်းနေသည်သူ၏လက်တန်းကြီးကိုဆက်တန်း၍လဝါဖြန့်ကလျက်ရက်ခိုင်းလိုက်သည်ဥကျော်နာသို့ရောက်လာ၏ဥကျော်အားဘယ်နဲ့လဲအတင်ကြိုက်ကြလားဟိုမြတ်ဆာနဲ့မေးထိုးပြလိုက်ရတွင်ဥကျော်သည်ကိုဒရာဆွေငွေတောင်းသည့်အခါမျိုးစူနေကြမျက်နှာကြီးနှင့်ခေါင်းကိုတွင်တွင်ကြီးခါရန်ပြလိုက်သည်ကဲလောအုံးထလောအုံးဟေ့ပြင်ပြောဤတော့လည်းတွေ့ရတာဝမ်းသာပါရဲ့ရှင်မို့အကြောင်းတော့ကိုအောင်တင်ကခဏခဏပြောပါတယ်ဟာမဟုတ်သေးပါဘူးမို့အကြောင်းတော့ကိုအောင်တင်ကဒီလိုပြတောင်းတောင်းကြီးမပြောစမ်းပါနဲ့နားထောင်စမ်းဒီမှာဒီလိုပြောမို့အကြောင်းတော့ကိုအောင်တင်းကခဏခဏပြောပါတယ်ဒီလိုပြောငကိုသားနဲ့ပြောအတံမှာလှိုင်းလေးတွေရှိတယ်တပြည့်တည်းကြီးလည်းမပြောရအောင်ကဲပြောစမ်းကိုတင်းတဲ့တီးမိမတန်လေးဝင်းဝင်းဖြစ်အတံအမြင့်အချာအဆက်အဖြတ်စသည့်အတံတို့ကိုသဘာဝကြနိုင်သမျှကြအောင်အခောက်ပေါင်းများစွာရွတ်ပြလိုက်အပြောခိုင်းလိုက်နေစိတ်တိုင်းမကြမချင်းထက်ကထက်ကသာလှောက်ခိုင်းနေလေ၏အဆဆအရရအလွန်ကြူးဆိုင်လျက်ကြီးများလေ၏ဘယ်နဲ့လဲဟူဥကျော်အားမေးထိုးလိုက်ရာရိုက်လေတဖြည်းဖြည်းတော်လာပါပြီဟူပြောလိုက်သည်ကဲဖူရဟာဇယ်လှောက်လိုက်ကြအောင်ဒီတစ်ခါကျမမငေး၍ကြည့်နေရမှာအထက်ထပ်ပြင်းကျက်ခိုင်းသဖြင့်စောစောကထပူမှုကောင်းမွန်လာသောစကားသံနှင့်အမှုအရာများတိုးတက်လာပုံတွေ့ရသည့်အတွက်ကိုတင်းတဲ့ကြီးထူချင်းကြောင့်ကောင်းမွန်လာတာပဲဟူတွေးမိသည်မုံမုတ်သည်အေကန်းတွင်ဝင်ရွေးထိုင်လိုက်ကအင်ရှင်လင်မယားကိုအကဲခံဟန်ပြုပြီးမှကိုအောင်တင့်ဘက်သို့လှဲ့ကကိုအောင်တင့်ခမရအားလာရင်အားပါတယ်မို့ဘာကိစ္စရှိလို့လဲအားရင်မို့နဲ့အပြင်ကိုခဏလောက်လိုက်ခဲ့ပါလားမုံမုတ်ကအားလာရင်ဟူမေးလိုက်တော့အတန်လေးမှနားထဲတွင်ဆွေးညီပွဲကကောင်းလောက်အောင်ရှိုက်တန်လေးရောပါနေရာနားထောင်ရေးကောင်းနေလေသည်အားရင်မို့နဲ့အပြင်လိုက်ခဲ့ပါလားဟူပြောပုံဆိုပုံမှာ
အတ္တမအရှိုက်အငင်းပါလျက်အတင်ဟပါညံ့ညောင်းနှူးညံ့၍ဒီအတိုင်းသွားလျင်ဒီမင်းသမီးလေးနာမည်ကြီးနိုင်တယ်ဟုအောင်းမိမိသည်ကိုတင့်တယ်မှမင်းသမီးကိုသူကြိုက်သလိုပုံသွင်းထားလိမ့်ဤအနာကပ်၍တတော်တော်နှစ်လဲတင်အကြိမ်ကြိမ်အခါခါလဲကျင်ခိုင်းမင်းသမီးမင်းသားမှာဆရာခိုင်းသမျှစိတ်ပါလက်ပါစွာလိုက်လို့ကြလိမ့်ဤစည်ရင်လင်မြအိမ်တို့မုံမို့လာကကွာအောင်တင့်ကိုခေါ်ထုတ်သွားသည့်အခန်းကိုတနာရီခန့်ကြာအောင်မကြိုက်မချင်းပြင်ကျင့်ခိုင်းနေပြီမှာရရန်ပြင်တော့လေသည်ရိုက်မယ်ရိုက်မယ်အားလုံးညင်ကြပါဓာတ်ပုံဆရာတွေအလုံးများသွားကြ၏အပေါ်ရန်မှန်ကန်နေမှာငင်းရန်အော်၍အချက်ပေးလိုက်သည်ရိုက်ခန်းဤဆက်တန်းဝင်လာသည့်အခါလက်ထောက်ဒါရိုက်တာရွှေကုံမြင့်သည်ဤနိုင်ဟုအော်လိုက်ကအမှတ်အသားအချက်ပေးလျက်ရိုက်ကြလေ၏ကျမမှာရုပ်ရှင်ပညာသဘောကိုစူးစမ်းလေ့လာနိုင်သောအခွင့်ရလေ၏စိတ်ဝင်စားဖွယ်ရလဲကောင်းလေသည်ဘေးကထိုင်ကြည့်နေကစကားပြောတာဒီလောက်မခက်ပါဘူးဟုထင်ရတော့လေကင်မရာချိန်လိုက်သည့်အခါ၌အလွယ်ပြောရမည့်စကားကလေးပင်အခက်ကြီးဖြစ်တတ်သည့်အခက်အခဲကိုတွေ့မြင်နေရလေ၏ကုသရာဆွေသည်သူ့အခန်းရိုက်တော်မူဖြစ်၍ဟာဝီယန်ရှက်အင်ကြီးအစိမ်းကိုလဲလိုက်လေသည်ရိုက်ခန်ဒီကပြားကရပြေးဝေရတဲ့အင်ကြီးအမကြီးရဲ့23ချက်ပေးခဲ့ရတယ်ဒါတော့ဖိုးကျော်ကဈေးများသေးတဲ့ရိုက်ပြီးရင်အိမ်မယူသွားရဘူးတဲ့ခမညာကျမကရေမောလိုက်သည်ကိုတော့အဝယ်စားဝယ်ဖို့ဥကျော်စီက50ထုတ်သွားတယ်ဒင်းညီနဲ့ဒီပစိုးဝဲလာတာပဲဟိုကိုတန်းဆွေကပြောလိုက်သည်ကိုတန်းဆွေသည်ရှက်အင်းညီလက်ရှိအဝါပစိုးအနက်ကွက်ဝတ်ထား၏ကိုတော်ရာဆွေနှင့်ကိုတန်းဆွေတို့မှာအင်းညီတို့လုံညီတို့ဖြစ်စာရေးဆရာဘဝထက်တာနာနေကြသည်ရခင်ကရှုမဝါနိုင်ဆောင်မှုကရင်းငွေကြိုတင်ထုတ်ယူနိုင်သလိုယခုလည်းပစိုးကြောင်ကြောင်ကြကြအင်းကြီးကြောင်ကြောင်ကြကြများဝယ်ရန်ငွေကြိုတင်ထုတ်ယူနိုင်သည့်အခွင့်အရေးတွေပို့ရှိလာကြ၏စာပုံနှိပ်တိုက်ခန်းတွင်သူတို့လေးဦးစုကြပုံနှင့်စတူဒီယိုယုံထဲတွင်သူတို့လေးဦးစုကြပုံမြင်ရချက်နှိုင်းရှင်တွင်းမိကပါနေနှခန်းနေနေတိုးတက်ခြင်းတိုင်းတိုးတက်နေကြပုံကိုဟဟပပတ်ရဲမိလေသည်အမေကျင်နာသမှုတွေရှိနေလိုက်ကြတာလောက်ပြန်ပြီကျင်နာသမှုတွေရှိနေကျင်နာသမှုတွေများနေလိုက်ကြတာလို့ဆိုပါကွာမောင်စရာကဲပြင်ပြောကုတင်တဲ့ဒီကလထိုင်ပေါ်မှာကလထိုင်လက်ရန်ကိုတအားရိုင်းလျက်ထားလိုက်ကပြင်ပြောရန်အချက်ပေးလိုက်လေဤကုတရာဆွေနှင့်ကုတန်းဆွေတို့သည်စေးကိုမြင့်တို့အိမ်သို့လာကြရာဧကန်နဲ့ဝင်ကန်ဒီဧကန်ဝါမှနေလျက်အေးအေးစားထိုးနေသည်ကိုကိုမြင့်ကဇပိုးနှိပ်ပေးနေတာကိုမြင်၍ကုသရာဆွေကလှမ်းပြောရမည်စကားလုံးဖြစ်၏သူတို့နှစ်ယောက်သည်ဆက်ဖြဲဖြဲပြုံးစီစီနှင့်အေကန်နဲ့ဝင်သွားရမည်ဟန်ရက်နေကြကကုသရာဆွေကအမေကျင်နာသမှုတွေရှိနေလိုက်ကြတာဟုမှပြောလိုက်ခြင်းဖြစ်သည်ကျမမှာသူတို့နှစ်ယောက်အတင်ကိုကြည့်ကမရေမိအောင်အင်ဒရီဆယ်နေရလေ၏သူတို့နှစ်ယောက်နှင့်ကိုတင့်တဲ့တင်ပြနေပုံကိုပေါင်းမြင်သည့်အခါတာ၍အင်ဒရီဆယ်ထားရသည်သူတို့သုံးဦးသားကိုသဘောကျစွာပြုံပြုံကြီးဖြစ်နေသောဥကျော်ကိုမြင်မိရာအင်ဒရီမဆောင်နိုင်တော့ပဲရေမောမိသည်ရုပ်ရှင်ဝါသနာပါလာသောဥကျော်ဤအထုံနောက်သို့သူတို့သုံးဦးသည်အဆပ်ပါလာကြကစုံလဲစုံနဲ့ရေဆက်ပဲဟူအောင်မိနေစဉ်ဥကျော်သည်ကျမနာသို့ထလာလေ၏ဘမမလေးကျွန်တော်မင်းသမီးကိုအဆင်ပြေသမှဗျာကုညီသမ်းပါဥကျော်သည်သူဤဝါသနာအထုံကိုဘဝကူကလိုက်ဖျားရှာသောစာပေနဲ့တည်းမှစာရေးဆရာ၃ဦးနှင့်တင်းတိမ်အာမရသေးပြီကျမကိုပါအထုံးအဆက်ထဲပါအောင်ဆွဲထည့်လိုဟန်ရှိ၏ကဲစောင်းရဟာဇယ်လုံးမယ်မောင်ဆွေအတန်ကိုဖြစ်ဖြစ်ပြောပါကျင်နာသမှုတွေတော့မရှိလိုက်နဲ့အောင်နော်ကျင်နာသမှုတွေများနေလိုက်တာမှတ်ထားနော်ညာကွာများကဲပြောပါပြောပါအလုံးညင်ကြပါကုတင်နေသည့်36ကောင်ဖွင့်ကန်သည့်အန်စာကိုခောက်ကအော်ဟစ်လိုက်တော့အတန်မျိုးဖြစ်အော်ဟစ်လိုက်လျက်ဖြောင်းကနေနေအောင်လက်ခုပ်တီးလိုက်ကြလေ၏အမေကျင်နာသမှုတွေပွားနေလိုက်တာကုသရာဆွေသည်အေကန်နဲ့မှဆေးရည်လင်မယားကိုလှန့်ကြည့်ရင်ညာရမည်စကားလုံးကိုပွားလိုက်ကဓာတ်ပုံကင်မရာကြီးချိန်ထားသောစီးတဲ့ဘောင်ထဲသို့ဝင်သွားလေ၏သူလန်းလျှောက်ပုံမှညာဘက်ပခုံးသည်နောက်သို့အနှဲငယ်ရောက်ခါဘဲဘက်ပခုံးကိုရှေ့သို့ထိုး၍သူ၏ခါမှလိမ့်ဖဲညွပြောင်းလျက်နွယ်နှောင်းသောဟန်ရှိ၏ခါတွင်ဝတ်ဆင်ထားသောမန္တလေးကျပိုးပစိုးမှာချင်းမျက်စိဖုံးကတရွတ်တိုက်ပါသွားလိမ့်ဤသူနှင့်အတူတူအေကန်နှင့်ဝင်ရမည်ကိုတန်းဆွေမှလည်းခါတုတ်တုတ်နှင့်ခါဝဝကိုလုံးရှိ၍စင်ပြိုစင်ပေါက်ကလေးလမ်းချောက်သွားသလိုပင်တလန်းနှင့်တလန်းအီအီညံ့ညံ့ရှိလာ၏
ကိုတော်ရာဆွေတို့ကိုမြင်လျင်စရေကိုမြင်ကဟောဆွေနှဆွေဘယ်ကပေါ်လာကြသလဲလာကြလာကြထိုင်းမတွေ့ရတာအတော်ကြပါဘကောစရေကိုမြင်လို့သူမဒီစကားကိုအတင်းနဲ့အစီအငေါ်တဲ့အောင်အတော်ကြိုးစားပန်းစားပြောရှာသည်မတွေ့ရတာကြဆိုမဂဇင်းဖောင်ပေးရမှာအလုပ်တွေများနေကြလို့ပဲဗျာနို့ဟိုဆရာကြီးတယောက်ကောကိုတင့်နေသည်မျက်မှောင်ကြီးကျုံးလျက်အားမလို့အားမရဖြစ်လာဟန်ဖြစ်နှက်ခမ်းကြိုက်ခါခေါင်းကိုဇက်ဇက်ခါ၍ပြန်လို့ပြန်လို့ဟူကျုံးအော်လေး၏ကိုတော်ဆရာကြီးအတန်းမှနောက်ကကြားလိုက်သလိုပင်မြန်လိုက်သည်မှပြောစရာမရှိကြည်မျက်ခုံးမျက်စာနှင်းကောင်းမှလှုပ်ကပချိုင်ကလေးပေါ်လျာအတင်းများများထည့်ပြောလိုက်သည်ဖြင့်ရုပ်ရှင်ထဲကမင်းသမီးကြီးဒေါ်ချန်းစိန်ဤအတင်းထက်ဆုံနေလေ၏နို့ဟိုဆရာကြီးတယောက်ကဆိုတဲ့နေရာမှာမပြောခင်အသာနာပြီးဟိုဟိုဒီဒီကြည့်လိုက်ရသေးတယ်ကိုတော်ရာစစ်သည်ကိုတင့်တယ်ပြောနေစဉ်ကိုတင့်တယ်ဟိုဟိုဒီဒီကြည့်ပြပုံအတိုင်းသူကလိုက်လျက်ဟိုဟိုဒီဒီကြည့်ပုံကြည့်နေမျိုးကြီးကန်းတောက်မှလှုပ်ပြနေရမိကကြည့်နေသောပရိသတ်မှတဟဟပွဲကြနေကြလေ၏ကဲပြန်လို့ဆောင်းမဝတ္ထုတဲတွင်သူနှစ်တီကျွမ်းသူမှန်သည်များရစရာမရှိအောင်ကလောင်နှင့်ဖိနှိပ်ကော်ခတ်ခဲ့သောကိုတော်ရာစီတယောက်သည်ဖလင်းနေပဲတွင်နိုင်သူပေါ်ကနှိမ့်ဆက်ညှဉ်းပန်းမှုကိုအလူအလဲခံနေရကအဖန်တလဲလဲပြန်လို့ပြနေလေ၏ကိုတင့်တွေကအမကြီးကျွန်တော်သူ့ကိုခုမှကောင်းကောင်းနိုင်ရတာဟိုကျမအားအောင်မြင်သောအတန်ဖြဲတူတူကလေးလာကပ်ပြောလေ၏ကိုယ်တော်ဆွေအကြိမ်ကြိမ်ပြင်ချင်းပြီနော်ဆရီးကတော်အေးအေးကဘသူလဲမောင်းတင့်တယ်လားစောစောကလေးကထွက်သွားတယ်ရှင်ဟူစကားဝင်လိုက်လေသည်ထီကူရောချောလေးကလည်းခုတလောတော်တော်ချေးသွက်နေတယ်မဂဇင်းတိုက်ကိုတောင်တနေ့မှပေါ်မလာဘူးကိုတန်းဆွေသည်သူ့အတန်လေးတသားစီစီနေတဘာဝကြကြလှမ်းပြောလိုက်လေသည်ဦးကျော်မကိုတန်းဆွေပြောဟန်ဆိုဟန်တန်နေတန်ထားကိုစိတ်တိုင်းကြလာကအာရကြည်နန်းလေလေ၏အေးရငွေမှာအတော်ပင်အေးမြလာသည်ကျမမအနှွေးတယ်ဝတ်ထားရကကော်ဖီပူပူမှုတ်တောင်နေရသည်စည်ရည်လင်မယားနှင့်သူတို့နှစ်ဦးဆောင်ရေးရိုက်သောစကားပြောကမှအချိန်အတော်ကုန်လေ၏တဦးကနေရာကျသွားပြီးတဦးကနေရာမကျရှိပြန်၍မရခင်အကျဉ်းချင်းအဖဖန်ပြင်လိုက်ကျင်းလိုက်လုံးကြရကဒိုင်းတောင်မှဖျားကျင်သလိုဆက်ရောကိုရောပန်းလာကြသည်ဘေးလက်ပြန်ကိုတင့်တဲ့သည်ပစိုးတထဲကိုဆွဲချုံကထထရှိမှန်ဆောင်တို့ကျုံအော်လိုက်သည်မကင်နိုင်ကြတော့ဘူးလားဗျို့လူတွေလည်းဒူလာပါရရဲ့လိုက်ကုန်တော့မယ်ခမရတို့အေးရဲချော့ပါအောင်ဗျကုဒရာဆွေမအခါခါလုတ်ပြနေရ၍ညင်းဝင်လာသည့်အခါဖောက်လိုက်လေ၏တန်းဆွေတတလုံးလှုပ်စားရမှာကွာငါ့ကိုကြောက်နေစမ်းနဲ့ပြန်လှုပ်ကုတန်းဆွေကိုအနီးကပုံကြီးရိုက်ကူအတန်သွင်းနေစဉ်ကုဒရာဆွေသည်ကျမနာတို့ထလာလေသည်အမကြီးကျွန်တော်ခံအကယ်မီရနိုင်ပါရဲ့နော်ကျမကနီးစပ်ပါပြီလားရှင်ဟူပြောလိုက်သည်ကျမမှာပလက်ကလထိုင်တွင်လှဲထိုင်ကနတ်ကာယာကြီးမော့ရင်လာလူလူငေးဝိထုဇက်ကြောင့်ကိုပြန်လည်စဉ်းစားနေကဝိထုတွေကဇက်ွက်များကိုဇက်ကောင်တွေအတီးတီးနှင့်မြင်အောင်နေမိလေ၏မဂဇင်းဝိထုကိုအတန်းထွက်ရုပ်ရှင်ဖြစ်အောင်ဖန်တီးသူများမှာမဂဇင်းတိုက်ရှင်နှင့်စာရေးဆရာတစုဖြစ်၍အခြားရုပ်ရှင်နှင့်မတူသောထူးခြားချက်ကိုသွားတွေးမိသည်ကုဒရာဆွေမဒုက္ခများနေလေ၏နောက်တစ်ခန်းအတွက်ပြောရမည့်စကားကိုကြည့်နေရာစတူဒီယိုအလုပ်သမားများမှဓာတ်ပုံကင်မရာများချိန်ကအစင်တင်ပြင်ဆင်၍အနားတွင်ခြေပြက်လက်ပြက်ထိုင်နေကြလျက်စောင့်ဆိုင်နေကြ၏မထင်နိုင်ဦးမမ၏သူတို့ထုတ်ပို့ကြနေတဲ့မဂဇင်းကခက်ဆန်းဆန်းအမြမဂဇင်းအစ်စ်တစောင်ဟာအနည်းဆုံးတစ်နှစ်လောက်အရှုံးခံပြီးထုတ်နိုင်မှာတတ်ဆိုးရှည်တတ်တာအေးဗျာဖိုးအောင်တင်လာရင်သာကိုစောကမှားတဲ့အကြောင်းပြောလိုက်ပါတော့ကျွန်တော်တို့သွားတော့မယ်ကိုတင့်တယ်ကကိုတော်ရာဆွေပြောရန်စကားကိုတန်နှိမ့်တန်မြင့်ဖြစ်ဘေးကရွတ်ပြနေလေ၏ကိုတော်ရာဆွေကလည်းအကြိမ်ကြိမ်ပြင်ရလျက်မချောနိုင်အောင်ဖြစ်နေသည်မောင်ဆွေရာစဉ်းစားလိုက်စမ်းပါမဂဇင်းလို့ဟာမောင်ဆွေနားလဲတယ်လို့မဟုတ်လားထင်နေစရာလူသေးသလားအေးဗျာဆိုတဲ့နေရာမှာအတန်ကိုမချပါနဲ့အတန်ကိုတက်ပြောပါကဲပြန်လို့ကိုတင့်တယ်ဒီကျမ်းမော်တွင်စောင့်ကြောင်ပြန်ထိုင်ကရိုက်ကွင်းကိုကြောခိုင်းလျက်ဒူးပေါ်လက်ထောက်ပြီးလက်သီးစုပ်ပေါ်တွင်နှစ်ဖူးမှောက်၍ကုဒရာဆွေ၏အတန်ကိုမျက်စိမှိတ်အာယုံဆိုင်ထားလေ၏ကုဒရာဆွေမှပြန်ပြောနေလေ၏ပြောနေစဉ်မဆုံးမီကိုတင့်တယ်ကလှမ်းအော်လိုက်သည်မောင်ဆွေအရက်ထဲမှရေရောတာများသွားပြီများသွားပြီကုဒရာဆွေမှပြောနေသောစကားကိုဖျက်လျက်သဘောပေါက်သွားသည့်အတန်ဖြင့်နားလဲပြီနားလဲပြီ
ဟူပြန်អော်လိုက်လေနားလဲပြီနားလဲပြီဟူអော်ပြီးမှလွဲလေရကိုတင်တယ်သည်နေရာမှထလိုက်ပြီဟူလျှောက်ကြည့်လျှောက်လျှောက်ကဓာတ်ထောက်လောက်လျှောက်ပေးသားမှာပြို့ဟူអော်လိုက်ဤဥကြွာဘာလို့ဖို့တော့ဟူမင်းလိုက်သည်ကိုကိုကိုထိုးသက်ချင်လို့ပါဒိုက်တာမှာစိတ်မနိုင်ခဲမရဖြစ်လျက်တည်ကျင်သောအနန်းနေလေသည်ကုသရာဆွေမအပြုံးမပြဲအရင်မပြဲအနောက်မပြဲတဝါဝါနှစ်ပင်ပွဲကြနေကြသည်ကျမမထိုင်ကြည့်နေရင်ကိုတို့ခကိုချာကြသောသူတို့တွေကိုတနာမိလေသည်အေးအေးဆေးဆေးစပွဲတွင်ထိုင်ကစာရေးနေလျင်ဖြစ်ကြလျက်ကိုချမ်းသာမှုကိုမရှာဘဲဘဝပြောင်းကျင်ကြတာခေါင်းတကြီးဥကြောအပါဝင်သူတို့ဤဘဝကိုဘေးကထိုင်ကြည့်ရင်အချောက်တိုင်မောပန်းနေလေ၏ကျမသည်အကြအမြင်အားအတက်ကိုဒီများနှင့်ရက်တန်ကမောပန်းစွာဖြင့်မျက်လုံးအနားယူလိုက်ရလေသည်သူတို့ဤဘဝတစ်ကိုကွက်ကွက်ကွင်းကွင်းမြင်ကြပြီဖြစ်သောစာဖတ်ပရိသတ်ကြီးအားလည်းအနားပေးလိုပါသည်ကျမ၏လက်ရှိဘဝစာပေနေပဲအတွင်းမှနေ၍ဘဝပြောင်းနေကြသောသူတို့လေးဦးစလုံးကိုမျှော်မှန်းရော်ရမ်းကသူတို့ရုပ်ရှင်လုပ်ငန်းကြီးအောင်မြင်ပြီးဒီဘဝမှကြွကြလွတ်ကြရန်လာလူလူငေးစကားကြီးကိုအမြန်ယုံတင်နိုင်ပါစေသာဟုအော်ဒီတပတ်ထနာမေတ္တာရည်မှန်းလျက်ရှိရပါသည်ရှုမဝါအောက်တိုဘာ1956နားဆင်ပေးခဲ့ကြသူအားလုံးကိုအထူးပင်ကျေးဇူးတင်ရှိပါတယ်ရှင်ကျန်းမာပေးကင်းကြပါစေ